မျိုးအလုပ်လေးနည်းနည်းများနေလို့နော်ခဏတင်ရင်လေးနည်းနည်းနောက်ကျသွားပြီနော်အဲ့တော့မြန်ဆန်ဆန်လေးပဲပြောလိုက်တော့မယ်။ပေါင်းတော့ဂါမကျော်ပတ်တီးကိုပြောပြမယ်နော်။ဒါပြီးခဲ့တဲ့အပတ်ကဖြစ်စဉ်ပေါ့ဖြစ်စဉ်အတွင်းဆောင်ထိုင်းပါဝါမဆောင်အတွင်းဆောင်ဒီမှာညီကိုနော်ပြီးတော့ရှိထိတ်ပေါင်းချင်းဒီ66ဆို2 break ပိတ်ပေါင်းပိတ်ထားအောင်ပေါင်းချင်းဒီတဲ့2 break အဲ့တော့ကျွန်တော်ယူထားတာဒီအတွင်းဆောင်ထိုင်းပါဝါဇောင်းကြီးအကိုထိတ်ပိတ်ပေါင်းချင်း break တူပေါ့အကြစဉ်ကိုယူထားလာဒါ2012ကနေပြီးတော့မှ2026ထိစုပေါင်းအခုပင်နဲ့ဆိုရင်10ပင်အဲ့ဒီ10ပင်မှာမာကြီးဒီဖြစ်စဉ်ဖြစ်ပြီးသွားရင်2ရက်အတွင်းပေါ့ဒီမှာ6ဒီမှာလဲ6ဒီမှာ6ဒီမှာ6ဒီမှာလဲ6ဒီမှာ6ဒီမှာ6ဒီမှာလဲ6ဆိုတော့အဲ့တော့ကျွန်တော်ကဂါမကျော်ဒါ6ပိုင်ဖမ်းတယ်6ပိုင်ဟိုဒါပထမတမှုပေါ့လေဒါ6ပိုင်ဖမ်းတယ်ပြီးသွားလို့ရှိရင်နောက်တမှုပြမယ်နောက်တမှုဒါတော့ကျွန်တော်ကိုပတိရဲ့မူပေါ့ဒါကြောင့်သူဒီဖြစ်เสียကြောင့်ဗာလဲဆိုတော့လုံးသူပြန်ကြတဲပါတော့ဆက်ညင်ဘက်ဇောင်းပရိတ်သူနှစ်ခုတော့ကျွန်တော်တို့ကဗုဒ္ဓဦးနေ့ညနေက60တောက်ကြမနက်က60ဆိုတော့ဒါလုံးသူပြန်ကြတဲပြန်ကြပေါ့ပြီးရင်သူရဲ့ဆက်ညင်ဘက် break က break တူပေါ့ဆက်ညင်ဘက်ခဏအဲဆိုလို့ရှိရင်သူကဒီမှာနှစ်တည်းရေးပေးထားတယ်စုပေါင်းဒါနဲ့မှ9ပဲပေါ့အဲ့မှာလဲသူကဒီမှာ6ဒီမှာလဲ6ဒီမှာလဲ6အဲ့တော့သူလဲဂါမကျော်ကို6เนาะအဲ့ဆိုရင်ဒါ6ပိုင်က2မူနောက်တစ်ခုကကြတော့ဒီမှာကျွန်တော်တို့ကလင်နာအရှိန်နဲ့ယူထားတာပေါ့ဒီတစ်ပတ်ကဟိုမပြောက်ပတ်တီးပေါ့ပြောက်ပတ်တီးဒီ6အဲ့တော့မူအထောက်3ခုနဲ့ကျွန်တော်ဒီ6ပိုင်ကိုယူထားပါတယ်ဂါမကျော်6ပိုင်ယူထားပါတယ်ပြီးရင်မိန်းက65 63 61ဒါမိန်းနော်အဲ့ဆိုလို့ရှိရင်အဲ့ဆိုရပြီပြီးရင်ဟူးမကျော်ညီအကိုကိုကျွန်တော်ပြမယ်ညီကိုအများကြီးမွေးစရာမလိုပေါ့ကျွန်တော်ဖမ်းထားတဲ့ဟိုဟာနဲ့ဒီဖြစ်စဉ်ကြတော့ဒါအပိတ်လုံးသူတပင်ကျော်မှန်တယ်လုံးသူတပင်ကျော်အပိတ်ကလုံးသူဖြစ်ရမယ်ပြီးွားရင်သူ့ရဲ့ဒီလိုဇီးဇက်ခေါ်တာပေါ့ဗျာဒီကောင်ကဒီအောင်လဲတပင်ကျော်လုံးသူဖြစ်ရမယ်မနက်အပိတ်ကလည်းတပင်ကျော်လုံးသူဖြစ်ရမယ်အဲ့လိုမျိုးကလည်းဒီမှာဟိုစုပေါင်းမှာ4ပင်ဒီဖြစ်စဉ်ထဲမှာ5ပင်ပဲရှိတယ်ဒီဖြစ်စဉ်ဖြစ်ပြီးသွားလို့ရှိရင်ဟိုသူ့ရဲ့3ရက်အတွင်းပေါ့ဗုဒ္ဓဦးမကျော်မှာသူကဒီမှာညီကိုဒီမှာညီကိုဒီမှာလဲညီကိုနော်ဒီမှာလဲညီကိုဒီမှာပွဲရင်းပြန်ကြတယ်တွေ့တယ်အဲ့ပွဲရင်းပြန်ကြတွေကခဏထားလိုက်အောင်ကျွန်တော်တို့ကလောလောဆယ်ဂါမကျော်နဲ့ဥမကျော်မွေးလေးကိုဝေဆုံးကစားမယ်နော်အဲ့တော့ဟိုပွဲရင်းပြန်ကြတွေဟိုဟာတွေကခဏဘေးဖက်ထားလိုက်အောင်ဘာလို့အစတည်းကနေကျွန်တော်တို့စုပြုံပြီးကစားလို့ရှိရင်အများကြီးပဲနော်ကနန်းတွေကအများကြီးပဲပြီးရင်ပေါက်ရှုံးနေဖြစ်မှာဆိုလို့နော်ဘရဟုမကျော်ညီရကိုမှာကျွန်တော်3ခွက်မိန်း3ခွက်ပဲကစားမယ်ဟိုအဓိကတော့6ပတ်တီးကို6ပတ်တီးနဲ့မိန်း3ခွက်ကိုမိန်းအနေနဲ့ကစားပြီးတော့မှကိုဖြည်းဖြည်းချင်းဒီ3ခွက်ကိုဘရဟုမကျော်ဖြစ်တဲ့အတွက်6ပတ်တီးထွက်သွားပြီးတော့မှဂျန်နေဟာကိုတင်ကစားမယ်နော်ဘရဟုမကျော်ညီရကိုမှာကျွန်တော်ဟိုမိန်း3ခွက်က89ရယ်8ခွန်ရယ်90ရယ်အဲ့3ခွက်ကိုကျွန်တော်တို့ဟိုဘုဒ္ဓဦးမကျော်ပေါ့ညီကိုအဲ့3ခွက်လေးမွေးကစားမယ်နော်ညီကိုအကုန်လုံးမကစားတော့ဘူးကျွန်တော်တို့ဒီ3ခွက်ကိုပဲကစားမယ်မိန်းအနေနဲ့ပေါ့ဘာလို့အရှိမ6ပိုင်းရောပတ်တီးရောလည်းပတ်ပြီးသွားပြီမိန်း3ခွက်ကလည်းထိုးသေးတယ်ဒီဟာတွေရောဆိုလို့ချင်းအခွက်တွေကများတယ်အခွက်တွေများလို့ရှိရင်ပေါက်တော့ပေါက်တယ်အမျက်နှဲမှာပေါ့ဗျာအဲ့တော့ထိမိမိနဲ့ဘွေဆုံး6ပတ်တီးနဲ့မိန်း3ခွက်ကိုကစားမယ်ပြီးတော့ဒီ3ခွက်လေးကိုကစားမယ်ဟိုမှာ89ရယ်8ခွန်ရယ်90ရယ်အဲ့3ခွက်ကိုကစားမယ်ကျွန်တော်တို့ဒီအင်္ဂါနေလောက်မှပတ်တီးတွေရောဟိုဟာတွေရောပတ်တီးထွက်သွားပြီဟေးဆိုတော့မှဥမာအင်္ဂါနေထီကိုဒီညီကိုမစင်းလာမှဘဒုံနေကြမှာတမျိုးသမီးပြောင်းပြီးတော့ဆက်ကစားမယ်ဗျာလောတယ်တော့ဘဒုံနေထီကိုဒီ main 3ခွက်ပဲကစားမယ်နော်ပြီးရင်ကျွန်တော်ပြီးခဲ့တဲ့အပတ်ကပြောခဲ့တဲ့တခွက်ကောင်းမွေး3.5အာ3.5တဲပေါ့ဒီမှာတော့
ဒီမူမှာဆိုရင်ကျွန်တော်3.5ထဲမွေးဆိုပြီးတော့ပြောခဲ့တယ်နော်ဒီမှာဒီဖြစ်စဉ်ဖြစ်ပြီးဒီ9ရက်မှာတပတ်စာမွေးပေါ့အဲ့3.5အားကဒီမူတစ်ခုတည်းမဟုတ်နောက်ထပ်မူ1,2ခုပါပြောပြပေးမယ်အဲ့တော့မှကစားလေးရှိအောင်အဲ့လာတော့တပတ်မွေးပေါ့ဟိုပပချင်းဖြည်းဖြည်းချင်းကစားတာပေါ့နော်ဒီမှာဒါဒီကျွန်တော်တို့ဒီနက်ခတ်ပေါ့9369နဲ့ဒီ9နှစ်3ကန်ဘလို့ကြပေါ့ဒါကြတော့မူဆိုင်မဟုတ်တော့ဒါ frame size ဖြစ်သွားတာပေါ့ဒီလိုမျိုးဖြစ်နေတာ2012ကနေ2026တိဒါပဲရှိတယ်ဒီ frame size မှာအောက်မှာသူ့အောက်မှာဒါနဲ့3 4 5 6ဆိုတော့ဟိုကျွန်တော်9ရက်အတွင်းဖြစ်သွားမလို့မှာပေါ့ဒါဒီတရက်ဆင်းသွားပြီတော့ဒီ9ရက်အတွင်းမှာသူက90ရာတစ်ခွက်ကတိုက်တယ်ဒါခုနက90ရာမွေးထိုးရမယ်အထောက်ပေါ့မူထောက်ဒါတမူပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာဒါဟိုးနှစ်ပတ်ကျော်ဖြစ်ခဲ့တဲ့ဖြစ်စဉ်ပေါ့အဲ့ဖြစ်စဉ်အောက်မှာကျွန်တော်တို့ဒီဟိုးဒီအပေါ်ရဲ့သူနှစ်ရက်ကျော်အပေါ်ရဲ့မွေးကဟိုဒီနှစ်ကွက်ပေါ့ထွက်ခဲ့တဲ့နှစ်ကွက်ကပြန်အောင်ဆင်းရမယ်တော့ဒီဘက်ပင်နေမှာ6လေးနှစ်ခွန်ဒီမှာ6လေးဆင်းတယ်နော်9659မှာ96ဆင်းတယ်ဒီမှာ3664လေးမှာ6လေးဆင်းတယ်နော်ဒီမှာ20 35ပြန်ဆင်းရမယ်နော်ပြန်ဆင်းရမယ်အားကြောင့်မို့ကျွန်တော်တို့ကတပတ်တာမွေးသည်35တဲပေါ့အာဟိုတော့ပပတော့ရံပေါ့35တဲ1000ဆိုရင်ဗျာအာဟို900လောက်တော့ထိုးကြီးကတော့ရန်လိုက်ပေါ့နော်တဲဟိုတော့ပိုတင်ပေါ့နော်အားဆိုလို့ရှိရင်ကျွန်တော်တို့နောက်ဆုံးအချုပ်အနေနဲ့ပေါ့ပြန်ပြီးတော့ပြန်ချုပ်ရလို့ရှိရင်ဂါမကျော်သည်ပတ်တီးသည်6ဂါမကျော်ပတ်တီးသည်6မိန်းသည်656361အားဆိုဒါဂါမကျော်တော့ရပြီခုမကျော်မှာကျွန်တော်တို့ကညီကိုမွေးတော့ကျွန်တော်အခွေမထုတ်ပေးရနော်အဲညီကိုဖမ်းကျင်လို့ညီကို3ခွက်ပေါ့မိန်း3ခွက်သည်89 8ခွန်90အဲ3ခွက်လေးကိုပဆော့တာပြီးရင်တပတ်တာမွေးသည်3.5တဲ့ပိုပရံပေါ့အဲဆိုရင်တော့ကျွန်တော်ဒီတပတ်စာအနေနဲ့တော့လုံလောက်ပြီလို့တော့ထင်ပါတယ်เนาะအကွက်ကြီးလည်းမများတော့ပါဘူးကျွန်တော်6ပတ်တီးထွက်သွားပြီဆိုတော့မှဥမာပတ်တီးထပ်ပေးမလားပတ်တီးထပ်ပေးရမလားဒါမှမဟုတ်ညီကိုပဲ main ကစားရမလားဆိုတာကိုကျွန်တော်6ပတ်တီးထွက်ပြီးသွားရင်နောက်တဲ့ဗီဒီယိုလေးထပ်တင်ပေးပါမယ်เนาะအားလုံးပဲ collab ပါစောစောထွက်လို့အများလေးကြံကြပါစေเนาะဗီဒီယိုလေးကြည့်ပြီးသွားလို့ရှင်လည်း like and subscribe လေးနှိပ်ပေးဖို့မမေ့ကြပါနဲ့ဦးเนาะ